တန်ကောနေပြီးတော့ဒါဒုတိယအချိန်ပေါ့နော်ပထမအချိန်ကလည်းကျွန်တော်တို့ပဲဟိုမဲနိုင်ပြီးခဲ့ရအခုနောက်ချိန်လည်းကျွန်တော်တို့ပဲထပ်နိုင်ရဟုတ်ပါတယ်ပြည့်အဲရင်ခုန်နေပြဟိုကျွန်တော်လည်းစုမဲနေအများကြီးရှိတယ်ကျွန်တော်စီမှာဘာကြောင့်လဲဆိုတော့ကျွန်တော်လည်းတန်ကောမှာပဲထဲ့တော့ထဲ့တဲ့ခါတိုင်းကျွန်တော်အမြန်တိန်ထားတယ်အဲ့တော့ကိုယ်အတွက်လည်းကိုရင်ခုန်တယ်ခြားလူတွေအတွက်လည်းရင်ခုန်တယ်ဟုတ်အော်တခါမှတော့ကမ်ထူဘူးပြဟုတ်ကောင်းအော်မကောင်းတဲ့ထက်မှာပါလေကော။တခါမှမပေါက်ဘူးဗျ။ဟိုငယ်ကလေးအခုချိန်နေ။ထီလဲထိုးပြတခါမှမပေါက်ဘူး။လက်ကီတော့တယ်ခဏခဏဟိုပါဖြစ်ပဲ။တခါမှမပေါက်ဘူး။သူများပေါက်တာပဲထိုင်ကြည့်ရဘောအမြဲတမ်း။ဘလို့မှမရှိပါဘူး။ဒါပုံမှန်ပဲကျွန်တော်နဲ့ပင်စံနဲ့အမြဲတမ်းရိုက်ခူးရေးမှာခဏခဏစုံနေ။ဒီခေါက်ကြကျွန်တော်တို့ကကျောင်းဖက်မှာသွားရိုက်တာ။သွားရိုက်တာဖြစ်တဲ့အတွက်ကြောင့်မလို့အဲဘလို့ပြောလဲ။သူတင်တဲ့ပုံကဟိုသူနဲ့ကျွန်တော်နဲ့အဲရှူတင်ခဏပြီးတော့ကျွန်တော်နဲ့ခဏနားတဲ့ပုံရှူတဲ့ရိုက်နေရိုက်ကူးရေးတလန်းပေါ့နော်ရိုက်နေနေအဲ့ဒီလေပုံမှာပဲကျွန်တော်တို့ရိုက်နေကြအကုန်လုံးကပြီးတော့ရေတန်းကအစင်းနေဘယ်လိုပြောမလဲရေကူးရအစင်းနေရိုက်ရအာရှူတဲ့မရိုက်ခင်မှာအဲ့ကျွန်တော်ရဲ့တပ်ပုံဆရာလက်စွမ်းပြထားပုံတော့ကျွန်တော်ရေလိုက်ရဖိုက်ဒီပါနော် sorry ဆိုအရင်ဒီပုံစားသူရဲ့ချက်ကတော်တော်ကြီးရဟိုတင်းသားမျက်နှာရည်နဲ့ဗလာရည်နဲ့ကျွန်တော်မျက်နှာရည်နဲ့မိမခက်နိုင်အဲကြီးရောအော်ဘလုံးမခံစားမိဘူးကဟိုရင်ကလည်းအခုချိန် sorry ဟိုရင်ကလည်းအခုချိန်ကြီးဒီလိုပဲလေ troll line ရှိမှလည်းပြောဖို့ကောင်မဟုတ်ရင်ဘောကပြင်းချောက်ချောက်ရေးနေကြီးကောင်းတယ်လေကကြီးကောင်းတယ်ဟိုကြီးကောင်းကျွန်တော်ကြီးကောင်းတယ်ပဲဖြေလို့ရတယ်အဲ့ဒါဒီတက်ဖြေလို့မကောင်းဘူးနောက်ထပ်လည်းဟိုအလုပ်တွေတော့အများကြီးရှိတယ်အမသိစားနေကြဟိုရင်ကလည်းไอ้จอญาย้ายตาไปဖြစ်ๆตะปုံย้ายตาไป MTB MTB တော့မဟုတ်ตะปုံย้ายตาဖြစ်ခဏခဏส่งเนาะအခုတော့ကားရေးပေါ့အဒီตะปုံကိုအဓိကပြင်ထားကျွန်တော်ตะปုံဟိုသဘောကြလို့ဟိုဘယ်လိုပြောမလဲကန်းချင်ဆိုတော့ကန်းချင်မှုလေးပေါ့ဟုတ်နောက်ဆုံးတက်ကီယာမနေ့ကတောင်ကြီးမြို့ပေါ့တောင်ကြီးလာမနေ့ပြန်ကြကျွန်တော်မန္တလေးသွားမှာအဲ့တော့နေပြန်လာနဲ့တပတ်ရန်ကုန်မှာပြန်ရှိမှာပြတပတ်ခါကြာကျွန်တော်ပြင်ဦးနဲ့ထပ်သွားမှာလောလက်လက်တော့ထားပေါ့အဲကျွန်တော်ကငယ်ကလေးကကျွန်တော်ကောတောင်းသားကောတောင်းသားအစ်စ်ဆိုဆိုင်ကယ်နဲ့ပဲဖက်ပြီးမွေးလာတယ်ခဲကလေးဆိုင်ကယ်စီးသမားရန်ကုန်ရောက်တဲ့အချိန်ကျမှကားကြီးပဲမောင်းနေရဆိုင်ကယ်မစီးဖြစ်တော့ကြအဲကုတီသားရောက်ပဲဖြစ်နေရောက်ပဲဖြစ်အဲအတော်လို့ဆိုင်ကယ်စီးရဟုတ်အော်ကိုတော်ကြံတို့ပြန်အစီအစဉ်တော့မရှိဘူးပြအဲ့လိုမျိုးတော့ဟုတ်ဟုတ်ရန်ကုန်မှာရှိမယ်အာပရိသတ်အလိုပဲစိုက်ချမ်းတဲ့ကိုကျမချင်းနဲ့ပြေးဆုံးပါစေအရှိတ်ဆက်ပြီးတော့အမှုပညာလှုပ်ရှားမှုလှုပ်ဆောင်တော်မယ်လို့အာအပိယကျွန်းနဲ့အများကြီးချူစမ်းနေပါလားဟုတ်